တင်းနေတာအားလုံးမင်္ဂလာပါဒီနေ့ဆရာဆက်ပြီးတော့ရှင်းပြပေးမယ့်အကြောင်းအရာကတော့ input ထဲက accelerometer အကြောင်းပဲဖြစ်ပါတယ်အဲ့တော့ဒီ microbit လေးမှာ accelerometer ဆိုတာပါပါတယ် accelerometer လေးကနေပြီးတော့တိုင်းပြီးတဲ့အတွက်ကြောင့်ဆရာတို့ရှေ့မှာတင်ထားတဲ့သင်ခန်းစာတွေထဲမှာ on shape လိုကောင်မျိုးကိုသုံးလို့ရတာဖြစ်ပါတယ် microbit လေးကိုဆရာတို့ shape လုပ်လိုက်တဲ့အချိန်မှာ microbit ထဲမှာပါတဲ့ accelerometer ကနေပြီးတော့အချိန်ပြောင်းလဲသွားတာကိုတိုင်းတာပြီးတော့ဒါဆိုလို့ရှိရင်ခါရမ်းနေတဲ့ဖြစ်စဉ်တစ်ခုဖြစ်တယ်ဆိုပြီးဆုံးဖြတ်ပြီးတော့ on shape ကိုအလုပ်လုပ်အောင်ရေးထားတာဖြစ်ပါတယ်တကယ်တမ်းမှာ accelerometer ကနေပြီးတော့တန်ဖိုးတစ်ခုချင်းစီကိုဖတ်ကြည့်လို့ရပါတယ်အဲ့လိုဖတ်ကြည့်ဖို့အတွက်ဆိုလို့ရှိရင် input ထဲကနေပြီးတော့ acceleration mg ဆိုတဲ့ကောင်ကိုယူလိုက်ပါအဲ့တော့ဒီမှာဆိုလို့ရှိရင်သူ့တန်ဖိုးပြဖို့အတွက် show number ကိုသုံးပြီးပြနိုင်ပါတယ်အဲ့တော့ဒီမှာ mg ဆိုတာဘာလဲ x ဆိုတာဘာလဲ mg ဆိုတာမြေဆွဲအား g ရဲ့အပုတ်တစ်ထောင်ပုံတစ်ပုံကိုပြောတာဖြစ်ပါတယ်မြေဆွဲအား g တန်ဖိုးကများလွန်းတဲ့အတွက်ကြောင့်အနုစိတ်တိုင်းတာဖို့အတွက်ဆိုရင်ဒီ mg ကိုသုံးတာဖြစ်ပါတယ်ရှေ့က m လေးကဒီ g ရဲ့အစတစ်ထောင်ပုံတစ်ပုံဆိုတဲ့ unit ကလေးဖြစ်ပါတယ်အဲ့ဒါကိုပြီးရင်အသေးစိတ်ဆက်ပြီးရှင်းပြပါမယ်ဒီ x ကတော့သူ့ရဲ့ဝင်ရိုးပါဝင်ရိုးသုံးခုရှိပါတယ် x y z သုံးခုရှိပါတယ်အဲ့သုံးခုကိုပေါင်းလို့ရတယ် strand ဆိုတာရှိပါတယ်အဲ့တော့ဒီ value တွေကိုတိုင်းလို့ရပါတယ်တကယ်ပစ္စည်းအစစ်မှာဆိုရင်တော့ပို့ပြီးတော့တိုင်းလို့ပိုကောင်းတာပေါ့လေဒီမှာကတော့သူ့ရဲ့ဝင်ရိုးတစ်ခုချင်းစီလိုက်တိုင်းမလား x y z တစ်ခုချင်းစီလိုက်တိုင်းမလား strand ကိုတိုင်းမလား acceleration ဆိုတာဘာလဲ accelerometer ဆိုတာဘာလဲဘယ်လိုတိုင်းတာလဲဒါလေးတွေကိုသူ့ရဲ့ original ရှင်းလင်းပြထားတဲ့ဗီဒီယိုလေးရှိပါတယ်အဲ့ဒါလေးတွေဘယ်လိုကြည့်ရလဲဒါတွေကိုဘယ်လိုသုံးတတ်အောင်လို့မျိုးရှာဖွေမလဲဆိုတဲ့ဟာကိုဆရာဒီနေ့သင်ပြပေးပါမယ်ဒီပစ္စည်းတွေကဆရာတို့တီထွင်ထားတာမဟုတ်တဲ့အတွက်ကြောင့်တီထွင်ထားတဲ့လူတွေရေးထားတဲ့ရှင်းလင်းချက်တွေကိုဖတ်ဖို့လိုပါတယ်အဲ့ဒီသူတို့ရှင်းလင်းထားတဲ့အချက်တွေကိုသိမှသာလျှင်ဆရာတို့ကအသုံးချနိုင်မှာဖြစ်ပါတယ်ကိုတီထွင်ထားတာမဟုတ်တဲ့အရာတိုင်းရဲ့သူတို့ရဲ့ specification တွေအတူကောက် spec လို့ခေါ်ပါတယ်specification တွေနဲ့နောက်ပြီးတော့သူ့ရဲ့ရှင်းလင်းချက်တွေကိုဖတ်တတ်တဲ့အကျင့်ရှိဖို့လိုပါတယ်အဲ့ဒီမှာဆိုလို့ရှိရင်ကိုသိကျင်တဲ့အကြောင်းအရာလေးကိုထောက်လိုက်မယ်ညာကလစ်နေပြီးတော့ help ထဲသွားလိုက်မယ်ဆိုလို့ရှိရင်အခုလိုရှင်းလင်းချက်လေးပေါ်လာပါလိမ့်မယ်အဲ့တော့ရှင်းလင်းပြတဲ့ဒီ box လေးကသေးနေတယ်ဆိုလို့ရှိရင်အကြီးချဲ့ပြီးတော့ကြည့်နိုင်ပါတယ်အကြီးချဲ့ပြီးကြည့်လိုက်ပါမယ်ဒါဆိုလို့ရှိရင်တည်တဲ့ seminar တစ်ခုအနေနဲ့ပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီမှာရှေ့က m လေးကမီလီဆိုတဲ့ unit လေးကိုပြတာဖြစ်ပါတယ်အဲ့တော့ g-force ရဲ့အပုတ်တစ်ထောင်ပုံတစ်ပုံကိုပြောချင်တာဖြစ်ပါတယ်ဒီ sensor လေးက x y z coordinate 3ခုလုံးကိုတိုင်းတာပေးနိုင်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဘယ်လောက်တုံးနဲ့ရေးမယ်ဆိုရင်ဒီလိုရေးရမယ် JavaScript နဲ့သုံးမယ်ဆိုလို့ရှိရင်ဒီလိုရေးရမယ် Python နဲ့သုံးမယ်ဆိုရင်ဒီလိုရေးလို့ရပါတယ်အဲ့ဒီမှာသူရှင်းပြထားတဲ့ sensor လေးအလုပ်လုပ်ပုံဗီဒီယိုလေးရှိပါတယ်ဆရာနဲ့အတူကြည့်အောင်ဆရာပြန်ပြီးတော့သူပြောတဲ့ဟာကိုထပ်ပြီးတော့ရှင်းပြပေးပါမယ် How does a phone know which way you're holding it? Seriously, how does it know to rotate the image so it's always right side up? There's got to be something in here that... အဲ့တော့ဖုန်းတစ်လုံးကိုဆရာတို့အနေနဲ့ထောင်လိုက်တဲ့အချိန်မှာအလိုက်တင်ပြောင်းလဲပေးတာကိုတွေ့ရပါလိမ့်မယ်ဖုန်းရဲ့ပုံစံပြောင်းလဲသွားပြီမဲ့ဘာဖြစ်လို့အထက်က software တွေကအလိုက်တသိနဲ့ကိုကြည့်လို့ရအောင်အလိုက်တင်တွေပြပေးနေတာလဲဘယ်လိုများဖန်တီးထားရလဲတဲ့ that does that. If I'm driving and I want to know how fast I'm going, I can look at my speedometer. ကားမောင်းတဲ့အချိန်မှာအမြန်နှုန်းကိုတိုင်းဖို့အတွက်ဆိုလို့ရှိရင် speedometer ကိုကြည့်ပြီးတော့အမြန်နှုန်းသိနိုင်ပါတယ် My speed tells me the distance I'll travel for a given amount of time. For example, 100 kilometers per hour means that in 1 hour, I'll travel 100 kilometers.
ကားတစ်စီးကသူ့ရဲ့အမြန်နှုန်းကိုတိုင်းဖို့အတွက်ဆိုလို့ရှိရင်အကွာအဝေးနဲ့ကြာချိန်ကိုသိလို့ရှိရင်သူ့ရဲ့အမြန်နှုန်းကိုအဖြေရှာနိုင်ပါတယ်ဥပမာအားဖြင့်100 km/h လို့ပြောနေတာကအချိန်တစ်နာရီအတွင်းမှာအချိန်တစ်နာရီခရီးသွားမယ်ဆိုလို့ရှိရင်0 km ကနေပြီးတော့စထွက်လိုက်တဲ့ဥစ္စာ100 km ကိုအချိန်တစ်နာရီအတွင်းခရီးရောက်တယ်လို့ဆိုလိုချင်တာဖြစ်ပါတယ်ဒီတော့အချိန်တစ်နာရီကြာလိုက်လို့ရှိရင်အကွာအဝေး100 km ရောက်အောင်သွားနိုင်တဲ့နှုန်းဆိုလို့ရှိရင်ဒါကို100 km/h လို့ခေါ်ပါတယ် per hour ဆိုတာအချိန်တစ်နာရီမှာပြောတာဖြစ်ပါတယ် Acceleration, however, is the measure of how fast my speed changes. It might take a high-end sports car 3 seconds to accelerate from 0 to 100 kilometers per hour. You would ဒီမှာဆရာတို့အနေနဲ့ acceleration ဆိုတာကတော့သူ့ရဲ့ speed ပြောင်းလဲသွားတဲ့နှုန်းကိုတိုင်းတာတာဖြစ်ပါတယ်သူ့ရဲ့ speed ကဘယ်လောက်မြန်မြန်ပြောင်းလဲသွားလဲဘယ်လောက်မြန်မြန်နှေးသွားလဲဘယ်လောက်မြန်မြန်ပိုမြန်လာလဲဒါကိုတိုင်းတာတာကို acceleration လို့ခေါ်ပါတယ် feel this acceleration by being thrown against your seat. There are a few ways to measure acceleration. One popular method relies on Newton's first law of motion. Summarized, this law says that a body at rest will remain at rest unless acted upon by an outside force, and a body in motion will remain in motion unless acted upon by an outside force. In a car, Newton ရဲ့ law အရဆိုလို့ရှိရင်ငြိမ်နေတဲ့အရာဝတ္ထုတွေကပြင်ပအားသက်ရောက်မှုမရှိဘူးဆိုရင်ဆက်ငြိမ်နေခြင်းနဲ့ရွေ့နေတဲ့အရာဝတ္ထုတွေကအားသက်ရောက်မှုမရှိဘူးဆိုရင်ဆက်ရွေ့နေခြင်းနဲ့ဆိုတဲ့သဘောတဘာဝရှိပါတယ်အဲ့ဒါကိုအသုံးချပြီးတော့ acceleration ကိုစသက်တိုင်းတာနိုင်ပါတယ် you don't necessarily feel the acceleration. The car is trying to accelerate and your body wants to stay in place. So you feel the car pinning you against your seat. ဒီမှာဆိုလို့ရှိရင်ရွေ့သွားတဲ့အချိန်မှာငကိုရက်နေတဲ့လူဟာထိုင်ကုန်ကနေပြီးတော့အနောက်ကိုစောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ် We can use these principles to measure acceleration, and of course, I have a Lego demo for this. Our oversized accelerometer consists of a springy lever arm attached to a stationary structure. I've put the whole demo အဲ့တော့ခုနကဒီ Lego တုံးလေးတွေနဲ့ဖန်တီးထားတဲ့ဒီ M လေးနဲ့ပဲ acceleration ကိုသူတိုင်းပြပါလိမ့်မယ်အဲ့တော့ဒီ M လေးတစ်ဖက်ကလှုပ်ရှားနိုင်စွမ်းရှိပါတယ် attached to a stationary structure. I've put the whole demo at the end of this rotating arm along with a camera that moves with it. As we accelerate in one direction, the lever arm will move away from the base. If we accelerate in the other direction, the lever arm moves toward the base, just like our person in the car. Now, let's add 2 conductive plates to the movable lever arm and the stationary arm. အဲ့တော့ဒီ M လေးကရွေ့ရှားတဲ့ပုံမှာမူတည်ပြီးတော့ဒီဘက်ကိုတိုးလာတာနဲ့ဟိုဘက်ကိုကွာသွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့လိုတိုးလာတဲ့ကွာသွားတဲ့အကွာအဝေးကိုတိုင်းတာနိုင်တယ်ဆိုလို့ရှိရင်အဲ့ဘယ်လောက်တိုးလာလဲဘယ်လောက်ကွာသွားလဲဆိုတဲ့ effect ကိုတိုင်းတာနိုင်တယ်ဆိုရင်သူ့ရဲ့ acceleration ကိုလည်းခံမှန်းနိုင်ပါတယ်အဲ့တော့ဒီလိုလုပ်ဖို့အတွက်ဆိုလို့ရှိရင်ဒီမှာသူတို့ plate ပြားနှစ်ပြားဟိုဘက်နဲ့ဒီဘက်မှာထားထားလိုက်ပါတယ်ဒီ battery ရဲ့အပေါင်းနဲ့အနှုတ်နဲ့ဆက်ထားလိုက်ပါတယ် 2 parallel plates that are close together can store energy in an electric field. This တကယ်လို့သာဒီအပြားနှစ်ပြားကိုအပေါင်းနဲ့အနှုတ်နဲ့ပေးလိုက်လို့ရှိရင်ဒီအပြားနှစ်ပြားရဲ့ဂျားထဲမှာဒီလျှက်စစ်စက်ကွင်းတွေပေါ်လာပြီးတော့ energy ကို store လုပ်ထားပါလိမ့်မယ်လျှက်စစ်စွမ်းရည်ကိုစက်ကွင်းတွေနဲ့ store လုပ်ထားပါလိမ့်မယ်အဲ့ဒီ store လုပ်တဲ့ amount ဟာဒီအပြားနှစ်ပြားဘယ်လောက်ကွာလဲဆိုတဲ့ပုံမှာမူတည်ပြီးတော့ဖြစ်ပေါ်လာတာဖြစ်ပါတယ်အဲ့တော့ပြန်ပြောပြပါမယ်ဒီ plate ပြားနှစ်ခုကို plus minus နဲ့ချိတ်လိုက်ပြီးတော့
battery ရဲ့ plus minus နဲ့ချိန်လိုက်ပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်အပေါင်းနဲ့အနှုတ်ကြားထဲမှာသူကဖြတ်ပြီးတော့မကူးနိုင်ဘူးမကူးနိုင်တဲ့အခါကျတော့အဲ့နှစ်ခုကြားထဲမှာလျှက်စစ်စက်ကွင်းပေါ်လာပါလိမ့်မယ် electric field ပေါ်လာပါလိမ့်မယ်အဲ့ဒီစက်ကွင်းအနေနဲ့ electrical energy ကိုလျှက်စစ်စွမ်းအင်ကိုသူကတိုးလောင်ထားနိုင်ပါတယ် store လုပ်ထားနိုင်ပါတယ် This type of energy storage device is known as a capacitor. The အဲ့တော့ good news electronic မှာဆိုလို့ရှိရင်အဲ့ဒီလိုလျှက်စီးကိုတင်ထားနိုင်တဲ့ကောင်တစ်ခုကို capacitor လို့ခေါ်ပါတယ်သူ့ရဲ့တန်ဖိုးကိုမီတာနဲ့တိုင်းလို့ရပါတယ်သူ့ရဲ့ unit ကတော့ picofarad ဖြစ်ပါတယ် farad ရဲ့တန်ဖိုးကတိတ်များတဲ့အတွက်ကြောင့်အရင်သေးတဲ့ unit နဲ့တိုင်းတာဖြစ်ပါတယ် news is that we can measure capacitance. As the plates move closer together, the capacitance increases, and as they move farther away, the capacitance decreases. အကွာအဝေးပြောင်းလဲသွားတဲ့အမျှသူတို့ရဲ့လျှက်စစ်စွမ်းအင်ကိုတိုးလောင်ထားနိုင်တဲ့အရေးချင်းပြောင်းလဲသွားပါတယ်။နီးရဆိုလို့ရှိရင်ပိုအားကောင်းပြီးတော့ဝေးရဆိုရင်အားပျော့သွားပါတယ်။ဒါဟုတ်ဒီမှာမီတာနဲ့ပုံမှန်ပြထားတဲ့အတိုင်းပဲပြန်တိုင်းတာနိုင်ပါတယ်။ I can't really swing all these parts around, but I hope this gives you an idea of how we can measure acceleration using electronics. And, of course, with all things electronics, humans have managed to figure out how to make this whole measurement setup very small, like really, really small. This tiny chip on the back of the Microbit is an accelerometer. It packs microscopic versions of the ဒီဆရာတို့သုံးနေတဲ့ Microbit လေးမှာဆိုလို့ရှိရင် Accelerometer ဆိုတာဒီ IC လေးပါပဲအဲဒီမှာဆရာတို့ပြထားတဲ့ဒီ Accelerometer လိုမျိုးဟာလေးကိုတိတိလေးလှုပ်ပြီးတော့အထက်ထဲမှာထည့်ထားတာဖြစ်ပါတယ်ဒီ Accelerometer လေးကအရက်မျက်နှာအစုံကို XYZ နေရာ၃ခုလုံးကိုဖြစ်လာတဲ့ acceleration တွေတိုင်းတာပေးနိုင်ပါတယ်ဝင်ရိုး၃ခုလုံးမှာပေါ်လာတဲ့ acceleration တွေတန်ဖိုးတွေကိုရှာပေးနိုင်ပါတယ် the lever arms and a way to measure capacitance, just like in our larger demo. In fact, it can measure acceleration in all three dimensions. That includes acceleration left to right, front to back, and up and down. Accelerometers can be found in all sorts of XYZ ဆိုတာခုနကသူပြတဲ့အတိုင်းပဲဘယ်ကနေညာသွားတာဟလာအရှိကနေအနောက်ကိုသွားတာအပေါ်ကနေအောက်သွားတာမတူညီတဲ့အရက်မျက်နှာအမျိုးမျိုးကိုရှိတာလေ acceleration ကိုတိုင်းတာပေးနိုင်ပါတယ် things. For example, many modern cars use accelerometers to detect a crash and then deploy အဲ့တော့ဒီမှာဆိုလို့ရှိရင်လေအိတ်ကိုအလိုလျောက်ဖွင့်ပေးတာ accelerometer ကနေပြီးတော့ဖွင့်ပေးတာဖြစ်ပါတယ်ကားချင်းဝင်တိုက်တဲ့အချိန်မှာ accelerometer ကအလုပ်လုပ်ပြီးတော့ဒီလေအိတ်ထဲမှာပါတဲ့ jam ကိုဖောက်ခွဲလိုက်ပြီးတော့လေအိတ်ကိုအမြန်ဆုံးပွင့်အောင်ဖန်တီးပေးတာဖြစ်ပါတယ် airbags to help keep passengers safe. Lots of video games in recent years use accelerometer data as a form of input. And biologists are starting to video game တွေမှာ accelerometer ကိုသုံးထားတာကိုတွေ့ရမှာဖြစ်ပါတယ်။တချို့ပညာရှင်တွေကလည်းတိရစ္ဆာန်တွေမှာ accelerometer တွေဆင်ပေးလိုက်ပြီးတော့သူတို့ရဲ့သဘောတဘာဝကိုသိအောင်ကြိုးစားကြပါတယ်။ use accelerometers to help track the movements and behaviors of some animals. Back to the original phone question. How does my phone know which way I'm holding it? Well, Einstein showed that gravity is not a force. It is a field that imparts acceleration on all objects. Centuries before Einstein, Galileo is said to have tested this by dropping objects. အဲ့တော့ Eiffel Tower ဘောကနေပြီးတော့အလေးချိန်ကွာခြားတဲ့ပစ္စည်းတစ်ခုကိုအောက်ပစ်ချလိုက်ပါတယ်။တကယ်တမ်းအောက်ကိုကျတဲ့အချိန်မှာအတူတူပဲကျတာကိုတွေ့ရတာဖြစ်ပါတယ်။ဒါကြောင့်မြေဆွဲအား constant ဖြစ်ပါတယ်။အလေးချိန်ပေါ်မူတည်မနေဘဲနဲ့အရာဝတ္ထုအားလုံးပေါ်မှာအတူတူအကျိုးသက်ရောက်နေတာဖြစ်ပါတယ်။ဒါကြောင့်မလို့အလေးချိန်မတူတဲ့အရာတွေကိုအိမ်မှာစမ်းပြီးတော့ပြစ်ချကြည့်ပါအတူတူကျတာကိုတွေ့ရပါလိမ့်မယ်။ဒါဆိုရင်အရန်ပေါ့တဲ့စက်ကူလိုမျိုးဖဲသားလိုမျိုးကောင်မျိုးကိုပြစ်ချလိုက်တဲ့အချိန်မှာလေထဲမှာဝိတ်သွားပြီးအတူတူမကျတော့တွေ့ရပါလိမ့်မယ်။အဲ့ဒါကတော့မြေဆွဲအားနဲ့မဆိုင်ပါဘူး။လေရဲ့ခုခံမှုကြောင့်လေတိုက်တဲ့အတွက်ကြောင့်ပါသွားတာဖြစ်ပါတယ်။လေရဲ့ခုခံမှုသာမရှိရင်အတူတူကျမှာဖြစ်ပါတယ်။လေရဲ့ခုခံမှုမခံရတဲ့အရာဝတ္ထုအပေါ်နဲ့
အလေးကိုအတူတူချပြီးတော့စမ်းကြည့်ပါဘလောက်ပဲလေးလေးဘလောက်ပဲပေါ့ပေါ့တူတူပဲကြပါတယ် of different masses off the Leaning Tower of Pisa. During the Apollo 15 mission, Commander David Scott repeated Galileo's experiment အဲ့တော့ Apollo 15 အာကာသယာဉ်နဲ့လပေါ်ကိုရောက်တဲ့အချိန်မှာလေအာကာသယာဉ်မှူးကနေပြီးတော့တူနဲ့ဒီဖဲသားလေးနဲ့ကိုနှစ်ခုကိုပြစ်ချပြီးတော့စမ်းပြခဲ့ပါတယ်အတူတူကြတာကိုဗီဒီယိုမှာထင်ရှားမြင်တွေ့ရပါတယ် Together on the moon to show that objects with different masses will accelerate and fall at the same rate, so long as there's no air resistance. That means we can measure the acceleration imparted on an object by gravity using our accelerometer. When I put my makeshift accelerometer upright on the table, you can see... ဒီ handmade ပြုလုပ်ထားတဲ့ accelerometer လေးနဲ့တိုင်းတာတဲ့အချိန်မှာရေဆွဲအားကိုတိုင်းတာဖို့အတွက်ဆိုလို့ရှိရင်ဒီဘက်ကိုထားတဲ့အချိန်မှာဖြစ်လာတဲ့တန်ဖိုးရဲ့ပြောင်းပြန်လည်ထားတဲ့အချိန်မှာဖြစ်လာတဲ့တန်ဖိုးနှစ်ခုကိုခြားနားလိုက်မယ်ဆိုလို့ရှိရင်ဒီတန်ဖိုးတွေပုံမှာမူတည်ပြီးတော့မြေကြီးဘက်ကိုလှည့်နေရဆိုရင်ဒါဆိုလို့ရှိရင်တန်ဖိုးဘယ်လောက်ဖြစ်မယ်ပြောင်းပြန်လှည့်ထားမယ်ဆိုရင်တန်ဖိုးဘယ်လောက်ဖြစ်မယ်ဆိုတာကို accelerometer ကနေတိုင်းတာသိရှိနိုင်ပါတယ်အဲ့ဒီတန်ဖိုးတွေကိုဖုန်းထဲက software ကဖတ်ယူပြီးတော့ဘယ်ဘက်လှည့်ရမယ်ဆိုတာကိုဆုံးဖြတ်လိုက်တာဖြစ်ပါတယ် See how gravity is pulling the lever arm down toward the base. If we flip it over, you can see gravity pulling the lever arm away from the base, and we can measure that difference. Because most modern cell phones have accelerometers, we can write software that responds to whichever way it thinks gravity is pulling it. This software then tells the screen to always flip to the upright position. With theအဲ့တော့ဆရာတို့ဖုန်းထဲမှာပါတဲ့ accelerometer တွေက data တွေကို software တွေကနေပြီးတော့ဖတ်ယူလိုက်ပါတယ်အဲ့တန်ဖိုးတွေကိုမူတည်ပြီးတော့ program ရေးထားတာဖြစ်ပါတယ်တကယ်လို့သူ့ရဲ့ accelerometer ရဲ့တန်ဖိုးအရအပေါ်ထောင်ပြောင်းပြန်လည်နေတာဆိုလို့ရှိရင် software ကအတက်ဖြစ်အောင်လဲပေးမယ်စသဖြင့် programming နဲ့အသုံးပြုပြီးတော့ရေးသားထားတာဖြစ်ပါတယ်အဲ့တော့ဒီ microbit ကိုသုံးပြီးတော့ accelerometer ကိုစမ်းပြီးတော့မိမိတို့စိတ်ကြိုက်ရေးသားလို့ရပါတယ်အဲ့ဒီတန်ဖိုးတွေကိုသုံးပြီးတော့မှာပဲ on shake တို့တခြားဒီ accelerometer သုံးတဲ့ event တွေကိုဖန်တီးထားတာဖြစ်ပါတယ်ဒါတွေကိုကိုယ့်ဘာသာကိုရေးလဲရပါတယ်အဲ့လိုရေးမယ်ဆိုရင်အသေးသေးရေးရမှာဖြစ်ပါတယ် analysis လည်းပြုလုပ်ရမှာဖြစ်ပါတယ်ပထမဆုံး accelerometer တွေကနေတန်ဖိုးတွေကဘယ်လိုအခြေအနေမှာဘယ်ဝင်ရိုးမှာဘယ်လောက်တန်ဖိုးဖြစ်တယ်ဆိုတာကိုဇယားဆောက်ပြီးတော့ဖြည့်သွင်းထားရမှာဖြစ်ပါတယ်အဲ့လိုဖြည့်သွင်းပြီးရလာတဲ့တန်ဖိုးတွေပုံမှာမူတည်ပြီးတော့တန်ဖိုးတစ်ခုဖတ်လိုက်တဲ့အချိန်မှာဘာဖြစ်နေတယ်ဆိုလို့ရှိရင်အရင်ကဖတ်ထားတဲ့ဇယား data တွေကိုပြန်ကြည့်ပြီးတော့ဒါဆိုရင်တော့ဒီကောင်ကစောင်းနေတာဘယ်လောက်စောင်းနေတာစသဖြင့်ဆရာတို့ကအတိတ်ပဲပြန်ပြီးတော့ဖော်ယူလို့ရပါတယ်အဲ့လိုစောင်းနေတာဆိုလို့ရှိရင်ကိုဘာလုပ်မယ်ဆိုတာကို if တွေ ifs တွေသုံးပြီးတော့ရေးမယ်ဆိုရင်ရေးသားနိုင်ပါတယ်အခုချိန်မှာတော့အဲ့လောက်ထိအသေးစိတ်မရှင်းပြသေးပါဘူး input တွေကိုပြန်ပြီးစမ်းကြည့်အောင်ဒီမှာဆိုလို့ရှိရင်ဆရာတို့ရေးလိုက်တဲ့ acceleration တန်ဖိုးတွေကိုသူကပြပေးနေမှာဖြစ်ပါတယ်ဒါက x ဝင်ရိုးပုံမှာပဲဖြစ်တဲ့ acceleration တန်ဖိုးတွေဖြစ်ပါတယ် y ဝင်ရိုးပုံမှာဆိုရင် y ကိုရွေးပေးရပါမယ် z ဝင်ရိုးပုံမှာဆိုရင် z ကိုရွေးပေးရပါမယ်အဲ့တော့အားလုံးပေါင်းဖြစ်တဲ့ strand ကိုလိုချင်နေဆိုရင်တော့ဒီကနေပြီးတော့ strand နဲ့တိုင်းပေးရမှာဖြစ်ပါတယ်အဲ့တော့ဒီတန်ဖိုးတွေကိုရေးထည့်ပြီးတော့စမ်းကြည့်အောင်program ကိုရေးထည့်လိုက်ပါမယ်ဒါဆိုရင်သူ့ရဲ့ acceleration တန်ဖိုးတွေပေါ်လာပါပြီဒါကလောလောဆယ်သူ့ရဲ့ strand ပါ strand ဆိုတာဒီ xyz သုံးခုလုံးမှာဖြစ်လာတဲ့တန်ဖိုးတွေပါသူ့ကိုစောင်းလိုက်တာနဲ့လှုပ်ရှားလိုက်တာနဲ့တန်ဖိုးတွေကအမြဲတမ်းပြောင်းလဲနေမှာဖြစ်ပါတယ်အဲ့တော့ဒါက sensor တွေနဲ့ input ဖတ်ပြီးတော့အလုပ်လုပ်တဲ့သဘောပါဒီတန်ဖိုးတွေကိုဘာဖြစ်ရင်ဘာလုပ်မယ်ဆိုပြီးတော့ရေးသားပြီးတော့ခိုင်းစေနိုင်ပါတယ်လောဆယ်တော့ငါကို input တွေဖြစ်တဲ့ on shake တို့ဒီ event တွေက accelerometer ကိုသုံးပြီးတော့ဖန်တီးထားတယ်ဆိုတာကိုရှင်းပြချင်တာဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးရတော့ရှင်းနေပြီမို့လို့ဒီလောက်နဲ့ဖြတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်